Okay, jumpy gasa, mimiya lusi, adaga leda pepe jila. Aya le punya punya lo nebi suwe, lo lo do meso bi sena jabi me, lo shabu pari biensi a meso a kamu saaba. Di video lima, lo shau meso e, jote biensi ente ne achele mi jau, lo taba e. Social media bua chana rego, teng teng kinsi ma. Facebook goma, oke a yira re. ပုံနေရပေါက်တက်ကြရဖြစ်နေရမျိုးလို့ပြင်တင်ပါတယ်ခုအလုပ်ခုံမဲ့သူကခုဘလို့ပုံစံလဲဆိုတော့ရှာကြည့်မှာပါဒီတော့ခုအလုပ်ရှင်ဖြစ်မဲ့လူနေစဉ်ချင်းနဲ့ပုံနေတော့ပဲ ကုမ္ပဏီကဘာလို့မမတည်ရဲ့အင်တာဗျူးလောက်ဖြေရတော့စဉ်းစားကောင်းလို့ရှိရောရှားမဲ့အလုပ်ရရပြီပုံမူတည်ပြီး CV နဲ့ကာဗာလက်တာကိုတည်တည်ချာချာပြင်ဆင်ပါအလုပ်လျှောက်ပြီဆိုတော့ね CV နဲ့ကာဗာလက်တာကမပါမဖြစ်လိုလိုပါတယ်ပြောနေစရာမလိုပဲတီးထားမဲ့အကြောင်းအရာတွေပါအဲ့ဒီ CV နဲ့ကာဗာလက်တာကိုလည်းပြီးပြီးရောရေးလို့မရပါဘူးကိုလုံးမဲ့အလုပ်ပုံမူတည်ပြီးကိုယ်ခန့်မဲ့လို့တီးတင်တဲ့အကြောင်းအရာတွေကိုဦးစားပေးပြီးရေးတင်ပါတယ်အင်တာဗျူး အင်တာဗျူးတွေကောင်းကောင်းပြင်ဆင်တာလည်းရေးချင်းတစ်ခုပါပဲမိမိရဲ့ first impression ကအင်တာဗျူးတစ်ခုအတွက်အရေးကြီးဆုံးဖြစ်လို့ဝယ်အဆောက်တသက်ရရဝတ်တော့ပါအင်ဂျီဂျေတီတွေပြုတ်နေတာမျိုးကဆင်မပြေပါဘူးအင်တာဗျူးမှာမေးနိုင်မယ့်မေးခွန်းတွေကိုလည်းကြိုတင်ပြင်ဆင်တော့လို့ပါတယ်ဒါပေမဲ့ထင်ကြီးခံဝတ်တသက်အတွက်လည်းမလုပ်နိုင်တာတွေကိုချက်ကပ်ပြီးပြောရမယ်လို့မလုပ်တင်ပါဘူးခင်ဗျာရှေ
င်းတို့ရှာနေရလို့လေစီနေကြပါသေးဗျာ။